ချစ်ခင်လေးသားပါတော့စာပေချစ်တဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဘာမီဟော်ရာချန်နယ်ကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ရပါတယ်ဒီကနေ့မှာတော့မိတ်ဆွေတို့တို့လောကစံချိန်ဒေဒေရင်ဘူဖြစ်ရမန်ဇလန်ကောင်းလေးတပုတ်ဖြစ်တယ်ကြက်ကုန်းမိသားစုလို့အမည်ရတဲ့ရန်ကုန်တိုင်းဒေသကြီးမြောက်ကလပါမြို့နေကာကြီးရက်ကွက်နွေတာကီလမ်းတွေမှာအမှန်တကယ်ဖြစ်ပွားခဲ့တဲ့လောကစံချိန်ဒေဒေရင်ဘူဖြစ်ရမန်ဇလန်ကောင်းလေးကိုမိတ်ဆွေတို့တို့ဖက်ပြတင်ဆက်ပေးလဲရပါတယ်ကြက်ကုန်းမိသားစုရန်ကုန်တိုင်းဒေသကြီးမြောင်းကလပါမြို့နယ်ကာကြီးရက်ကွက်နွေသားကြီးလမ်းမှာဖြစ်တယ်မြောင်းကလပါမြို့နယ်စတင်တည်ဆောင်ကစားအချိန်ကာလပင်ဖြစ်တယ်အဲ့ဒီချိန်တုန်းကကာကြီးရက်ကွက်နွေသားကြီးလမ်းမှာကြီးဆိုတာယခုကဲ့သို့စီကားခြင်းများမရှိသေးပေလေကွင်းမြင်းများနဲ့ကွင်းမြင်းတီတီကြီးများသာလျှင်ရှိနေခဲ့ပါသေးတယ်ယခုကဲ့သို့ပူကန်နေခဲ့တဲ့နေအိမ်များလည်းမဟုတ်သေးဒိန်းနဲ့ဒိန်းတစ်ချက်နဲ့တစ်ချက်ကလန်လန်သားလျင်တည်ရှိနေခဲ့ပါလေ။ဖခင်ဖြစ်သူမှာကာကြီးရက်ကွက်တွင်ကိုပြောင်းရွှေ့လာခဲ့ခြင်းကမြေကွက်သားလျင်ဝယ်ယူထားခဲ့ခြင်းဖြစ်ပြီးတော့အိမ်လေးမှာဒဲလေးတသားပဲရှိခဲ့ပါလေ။အဲဒီဒဲလေးစီမှာလင်မယားနှုတ်သားမှာခေတ္တခဏနေထိုင်ခဲ့ကြပြီးတဲ့နောက်ဖခင်ဖြစ်သူမှာတိတိုင်းစသဖြင့်တဖြည်းဖြည်းစုဆောင်းထားခဲ့ပြီးတော့ယခုမှသာလျင်မြေကွက်ကြီးတွင်မှာခြံလုံးပြည့်ပြန်တော်သူမူနေအိမ်လေးကိုတိဆောက်ထားခဲ့ခြင်းဖြစ်ပေတယ်။ဖခင်ဖြစ်သူကပလတ်စတစ်လုပ်ငန်းကိုလုပ်ကိုင်းနေလျက်ရှိပြီးတော့ကာကြီးရက်ကွက်အတွင်းမှာပလတ်စတစ်ကော်ကွက်များကိုပင်လုပ်ငန်းရှင်ဖြစ်ထူထောင်ထားခဲ့ကောင်းသင်ကြီးစီ၊တန်စီ၊လမ်းသုံးစီ၊လာတာစသဖြင့်မြို့တွင်းကိုအော်ဒါပို့ဆောင်ပေးလျက်ရှိတယ်။ကော်ဇက်များမှာငါးလုံးခန့်ရှိပြီးတော့အလုသမားများကတော့၁၀ဦးခန့်ရှိပါတယ်။နေဆိုင်လုသမားနဲ့ညဆိုင်လုသမားအလုံးပေါင်း၁၀ဦးတိတိရှိတယ်။ဒါကြောင့်ပစ္စည်းများလေးများစွာထွက်လေရှိတယ်။မိခင်ဖြစ်သူမှာအလုသမားများလောက်ကိုင်းသွားခဲ့တဲ့ကောပစ္စည်းများကိုအော်ဒါမှယူထားခဲ့တဲ့စိုက်များစီကိုအလင်းမြန်ပို့ဆောင်နိုင်ရန်အတွက်နေရောညပေါင်းအချောတလျက်ထုတ်ပို့မှုများကိုတဝူးသေးသာလောက်ကိုင်းနေတတ်တယ်။ပခင်ဖြစ်သူဝယ်ယူထားခဲ့တဲ့ကာကြီးရက်ကွက်အတွင်းမှာညီကွက်လေးမှာတဖက်ကားလမ်းမကြီးကိုကုခတ်သွားလာနေတဲ့လမ်းကြောင်းလေးရဲ့နဘေးမှာဖြစ်တယ်။တဖက်မှာလူမနေသေးတဲ့အိမ်လေးတစ်လုံးရှိပြီးတော့ကျန်တဲ့တဖက်မှာတော့လမ်းကြောင်းလေးပဲရှိပါတယ်။မနက်ပြန်ဆိုရင်ဝရမယူထားခဲ့တဲ့ဆိုင်ကြီးများစီကိုပစ္စည်းပို့ရမှာဖြစ်တဲ့အကြောင်းမိခင်ဖြစ်သူကလည်းနေ့လယ်မှအလက်သမားများပြုလုပ်ခဲ့တဲ့ကောပစ္စည်းများကိုထုတ်ပို့ပြီးတော့ညနေနေ့ကိုပင်မေ့လျော့နေခဲ့မိတယ်။ဘုံမဆိုရင်မိခင်နဲ့ဘာခင်ဖြစ်သူတို့မှာအဲ့ဒီချင်းဆိုရင်အိပ်ပျော်နေခဲ့ကြပြီဖြစ်ပေမဲ့ယခုအခါဝါရမြတ်စွာရှိနေခဲ့တဲ့ကြောင့်မိခင်ဖြစ်သူမှာမဲ့နိုင်သည်ဖြင့်အလုံးများကိုပြုလုပ်နေခဲ့ခြင်းဖြစ်ပါတယ်။ဘာခင်ဖြစ်သူကလည်းညာဆိုင်လူသမားတို့ရောက်ရှိမလာခဲ့တဲ့ကြောင့်ညာဆိုင်လူသမား၄ဦးနဲ့တူအလုခန့်တွင်မှာကိုယ်တိုင်ဝင်ရောက်လောက်ကိုင်းနေခဲ့ရပြီးတော့မိခင်ဖြစ်သူမှာအင်းရှိခန့်လေးမှာလူဦးရေပဲရှိနေခဲ့ပါတယ်။အဲ့ဒီချိန်တွင်းမှာပဲကောပစ္စည်းလေးများကိုထုတ်ပို့နေခဲ့တဲ့အင်းရှိကန်းလေးမှရှိနေခဲ့တဲ့မိခင်ဖြစ်သူခံစားသိရှိလိုက်ရတယ်။ခံစားသိရှိလိုက်ရတာကနေရင်တစ်ခုလုံးတသိမ့်သိမ့်လှုပ်ရမ်းသွားခဲ့တဲ့ခံစားမှုပင်ဖြစ်ပါတယ်။လှုပ်ရမ်းသွားခဲ့တဲ့အချိန်မှာစက္ကန့်ပိုင်းများသာလျှင်ကြာမှာဖြစ်ပေမယ့်မိမိတို့ရဲ့အင်ကိုဒီဝိဒီယောကလှုပ်ရမ်းလိုက်တဲ့အခြေအနေမျိုးဖြစ်ပါတယ်။ဒါကြောင့်မိခင်ဖြစ်သူဒီချိန်လုလက်စားလုံများကိုရက်တက်လိုက်ပြီးတော့ဖခင်ဖြစ်သူနဲ့အလုသမားများရှိနေကြတဲ့နောက်ဖေးလုပ်ငန်းစီကိုသွားလိုက်တော့တယ်။အဲဒီနောက်ယောက်ျားအခုနငလျင်လှုပ်သွားတယ်တိတ်နေတာပဲ။ဟာခွာမဟုတ်တာငလျင်လှုပ်တယ်ဆိုရင်ငေါင်လေးလှုပ်လှုပ်နေတာပဲသိရမှာပေါ့မဟုတ်တော့ပါဘူး။အိုရှင်ရဲ့ရှင်တို့ကမြေကြီးပေါ်မှာလှုပ်နေကြတာလေကျမကအိမ်ပေါ်မှာထိုင်နေတဲ့သူအိမ်လှုပ်သွားတော့တိသာသာကြီးတိလိုက်ရတာပါတော့ဟာမိမရောင်ငလျင်လှုပ်တယ်ဆိုရင်ငါတို့ကမြေကြီးပေါ်မှာရှိနေတဲ့သူတွေလေ
ငါတို့ကပို့ပြီးတော့သိအောင်မပါကွာ哦ဟုတ်ပြီဟုတ်ပြီမဟုတ်မှလွင်ရောဒီမှာလင်မယဆိုလို့မင်းနဲ့ငါနှစ်ယောက်တည်းပဲရှိတာမင်းနဲ့ငါလေးဒီရောက်တဲ့နေရာစီပြီးတော့အိမ်လှုပ်သွားတယ်ဆိုတော့哦ရေးထဲမှာနှောက်နေသေးတယ်တကယ်ပြောနေတာမဟုတ်ပါဘူးကွာငလေးလှုပ်တာဆိုရင်ရက်ကွက်ထဲကလူတွေထွက်လာကြပြီပေါ့မင်းအိတ်ချင်လို့ကောင်းမှုသွားတာဖြစ်မှာပါကွာအိတ်ချင်လည်းအိတ်လိုက်တော့လေမနှက်ချက်မပြီးသေးတော့လေနောက်နေ့မှပို့လို့ရတာပဲဘာကင်ဖြစ်သူဟာမိခင်ဖြစ်သူရဲ့ပြောစကားများကိုပင်ငင်းဆန်ပြီးတော့နောက်ပြောင်နေကြတယ်အဲဒီနောက်မိခင်ဖြစ်သူကလည်းမိသည့်စကားကိုမှဆက်လက်ပြောဆိုမနေတော့ဘဲလှုပ်လှစလုံမြားကိုသာလေဆက်လက်လှုပ်ကိုင်နေကြတယ်တညတာကုံဆုံးသွားခဲ့ပြီနောက်တညစီကိုထပ်မံရောက်ရှိလာပြန်နေအဲညမောင်ညဆိုင်လုံသမားလေးများအလုံးရောက်ရှိနေခဲ့တာကြောင့်ဘာကင်ဖြစ်သူနေမိခင်ဖြစ်သူတို့မောင်အရှိကံအိမ်ပေါ်မှာတော့နှုတ်သားကောပစ္စည်းတွေကိုထုတ်ပို့နေခဲ့တယ်အဲဒီခေါင်နေအိမ်ပေါ်မှာရှိနေခဲ့တဲ့လင်မယားနှူးစလုံးကြာတိနေခဲ့ရတယ်ကြာတိနေခဲ့ရတာကောင်တိတ်ဆိတ်ခဲ့တဲ့ညနေအချိန်ကမောင်လမ်းကြေးလေးတွင်ကိုသမီးတော်ဦးခန့်အထုပ်ဘုံမြတ်နေဦးတီလာခဲ့နေတဲ့အတန်တချို့ဝင်ဖြစ်တယ်။သုံးနှစ်သားရွေးခန့်သာရှိလိမ့်မှာဖြစ်တဲ့ကလေးလေးမောင်မိခင်ဖြစ်သူပွေချီထားခဲ့ရမှချစ်တိုင်နေခဲ့တဲ့ဇကားသံမြတ်နေလက်ဆွဲရွေးသားသာရှိလိမ့်မှာဖြစ်တဲ့ကလေးတို့ရဲ့ဇကားသံမြောင်မိခင်ဖြစ်သူမောင်အထုပ်ဘုံမြတ်ကိုလေးဆောင်နေရတဲ့ကြမှာကလေးနှုတ်ကိုစိတ်မရှိစွာညှဉ်းညွတ်ပြောဆိုနေခဲ့တဲ့အတန်တချို့ဝင်ဖြစ်ပါတယ်။အရင်သားမိမြန်မာအဝေးစီမှလမ်းလာခဲ့ကြရင်နဲ့လမ်းကြလေးတွင်ကိုဝင်ရောက်တော့မဲ့အနေထားဖြစ်မိခင်နဲ့ဖခင်တို့မှသိရှိနေခဲ့ရခြင်းဖြစ်ပါလေ။တိုးတော်လေးမိမိတို့နဲ့မဆိုင်တာကြောင့်လှုပ်လှစလုံမြားကိုသာလျင်ဆက်လက်လှုပ်ကိုင်နေခဲ့ကြတယ်။တိုးတော်အဲဒီသားမိမြန်လမ်းကြလေးတွင်ကိုဖျက်ဆီးလိုက်တာနဲ့နေအိမ်တစ်ခုလုံးမှလှုပ်ရမ်းသွားခဲ့ရတယ်။ဒါကြောင့်ဖခင်ဖြစ်သူဒီလေးမိခင်ဖြစ်သူရဲ့မျက်နှာကိုလှမ်းကြည့်ပါမိခင်ဖြစ်သူကလည်းဖခင်ဖြစ်သူရဲ့မျက်လုံးနဲ့စုံမိသွားခဲ့တယ်။ဟာဖိနေဖြစ်တာတော့ဟာတွေ့လားကြုံမပြောဘူးလားရှင်ကိုဒီချိန်ဆိုရင်အပြင်းနဲ့ငလျင်လှုပ်ပါတယ်ဆိုမှမဟုတ်သေးဘူးမိမရဒါငလျင်လှုပ်တာမဟုတ်ဘူးကွာဟမ်ဟုတ်တယ်ဟောရမယူနေခဲ့တဲ့ဇန်ကြီးမြတ်မောင်လင်းစွာမြားနေခဲ့တဲ့ကြောင့်မိခင်နဲ့ဖခင်တို့ကလည်းထုတ်ပေါ်မှုများကိုညနေတဲ့အထိလောက်ကိုင်းနေရသည်မောင်နှစ်ညတိုင်တိုင်ပင်ရှိနေခဲ့ပြီဖြစ်တယ်။အရိကာကြီးရက်ွက်တွင်ကိုပြောင်းရွှေ့လာခဲ့တဲ့အချိန်နဲ့အိဆောက်ပြီးကစားအချိန်များမှာဘုံမဆိုရင်လေမယားနေဦးသားမောင်ယခုချိန်ဆိုရင်ခေါင်းစောအိမ်မောကျနေပြီဖြစ်ပါတယ်။ဒါကြောင့်အရိချိန်ဆိုရင်အိမ်လုတ်တယ်ဆိုရင်လည်းတို့မောင်တတိထားမိခင်မီမဟုတ်ပြီ။ဒါကြောင့်ထိုညမှာသာလျှင်အိမ်မဖြစ်သူရဲ့ပြောစကားများကိုဖခင်ဖြစ်သူဟာယုံကြည်မိတော်တယ်။စက္ကန့်ပိုင်းမြောက်တသိန်းသိန်းနေအောင်လှုပ်ရမ်းသွားခဲ့ပြီးတဲ့နောက်တခြားသောအချိန်များမှာတော့မြေတီထူးခြားမှုတစ်ခုမှဆက်လက်ဖြစ်ပေါ်ခဲ့ခြင်းမရှိခဲ့ပြီ။အဲ့ဒီညကုံဆုံးသွားခဲ့ပြီးတော့မိုးလင်းလာတဲ့အချိန်မှလည်းပဝင်းကျင်းမှရှိတဲ့နေအိမ်များကိုမနေ့ကမှထိုသူတို့ရဲ့နေအိမ်များတည်လေလှုပ်ရမ်းခြင်းများရှိမရှိမေးမြန်းကြည့်ပါသေးတယ်။တော်တော်ဘဝဉ္ဇတစ်ခုလုံးမှာတို့ရဲ့နေအိမ်များမှာဘာကင်ပြည်သူပြောဆိုတဲ့ကဲ့သို့လှုပ်ရမ်းခြင်းပင်မရှိကြောင်းပြန်လည်ပြောဆိုပါရယ်။ဒါကြောင့်ဘာကင်ပြည်သူဒီလေအဲ့ဒီညကိုသားလေးဒေချာကဲခတ်အောင်မယ်လို့ကြံစီထားလျက်ညညတိုင်တိုင်းလှုပ်ရမ်းလာခဲ့တဲ့ညနေချိန်ကိုပင်ထပ်မံဆောင်ဆိုင်နေခဲ့တယ်။ထုံးစံတိုင်းပါပဲ။အဲ့ဒီညမှာလည်းအဝေးဒီနေရာမှာသားမိများလမ်းကြေးလေးတွင်ကိုဖျက်တမ်းရန်ဦးတီလာကြပြီးတော့စကားတန်တက်တက်လေးများကိုလေးကြားလဲရတယ်။အရိသာမိသုံးသောလမ်းကြလေးတွင်ကိုနီကက်လာလာနေဘာကင်ဖြစ်သူဒီလေးလမ်းကြလေးတွင်ကိုပင်မြင်တွေ့နိုင်စီရန်ပြတင်းပေါက်မှနေပြီးတော့စောင့်စားကြည့်ရှုနေခဲ့တယ်။သို့သောစကားတန်တက်တက်များကိုသာလျှင်ကြားနေခဲ့ရပြီးတော့လမ်းကြလေးတွင်ကိုအရိမိသားစုများဝင်ရောက်လာကြတာကိုပင်မတွေ့ရှိခဲ့ရပြီ။ဒါကြောင့်ဘာကင်ဖြစ်သူမောင်လမ်းကြလေးရဲ့ထိတ်စီကိုပြင်းနေပေါအတွင်းမှာနေပြီးတော့ကောင်းပြူပြီးတော့ထွက်ကြည့်တိုင်းမိပေမိ
မိတို့တို့တယောက်ရဲ့အရေးရောကိုမှမတွေ့ရှိခဲ့ရပြီ။ဒါကြောင့်လူတိလေးငါမနေခန့်စုံစားကြည့်ရှုပြီးတဲ့နောက်လမ်းကြေးလေးတွင်ကိုမိတို့တို့တယောက်မှဖြတ်တန်းလာခဲ့ခြင်းမျိုးမရှိခဲ့တာနဲ့အိမ်ပြင်ကိုပင်ထွက်ခွာကြည့်ရှုမယ်လို့ရည်ရွယ်ချက်နဲ့အိမ်မတကားကြီးစီကိုအရောက်သားမိ၃ယောက်ရဲ့အတံပေါင်းလမ်းကြေးလေးစီမှကြာတိလဲရတဲ့ဒီကြတာကအဲ့ဒီသားမိများမောင်လမ်းကြေးလေးတွင်ကိုဖြတ်တန်းသွားတော့မှဖြစ်ပါလိမ့်။တပြိုင်နက်ထိုချိန်တွင်မှလည်းနေဒီခုတော့မှထုံးစံတိုင်းလှုပ်ရမ်းသွားကြရတယ်။ဒါကြောင့်ဖခင်ဖြစ်သူကလည်းအယောက်စီကိုဆင်းမနေတော့ပဲနဲ့ဒီနေ့ပေါ့မှနေပြီးတော့လမ်းကြောင်းလေးတွင်ကိုလှင်မြစွာမြုံငေးကြည့်ရှုလိုက်တယ်။အဲဒီခါမှမြင်တွေ့လိုက်ရတာကသုံးနှစ်ခန့်သာရှိသေးတယ်ဖြစ်တဲ့ကလေးတူကိုချီထားလျက်ကျန်တဲ့လက်တစ်ဖက်မှလည်းလေးနှစ်သားရွယ်ကလေးတူကိုလက်မှဆွဲထားသေးတယ်။ခရီးဆောင်အိမ်များနဲ့လမ်းကြောင်းလေးတွင်ကိုဖြတ်တန်းသွားခဲ့တဲ့သားမိ၃ယောက်ရဲ့နောက်ကျောကိုသာမြင်တွေ့လဲရတယ်။စိတ်ရှိစွာနဲ့မိမိဆောင်မျိုးကြည့်ရှုနေခဲ့ခြင်းကအဖေကြောင့်လမ်းကြောင်းလေးတွင်ကိုအဲဒီသားမိများမှဝင်ရောက်မလာခဲ့သေးပေ။အိမ်မကြီးပေါ်ပေါက်ကနေပြီးတော့အပြင်ကိုထွက်မယ်လို့စကံပိုင်းခြေလေးတွင်မှလင်းမြန်စွာလမ်းကြောင်းလေးတွင်ကိုရောက်ရှိလာခဲ့တာကထူးခြားနေခဲ့ပါလိမ့်။ဒါလည်းမကသေးပါဘူး။ပို့ပြီးတော့ထူးခြားနေခဲ့တာကအဲ့ဒီသားမိများမောင်လမ်းကြောင်းလေးတွင်ကိုဖြတ်တန်းသွားခဲ့ပြီဆိုရင်မိမိတို့ရဲ့နေအိမ်မောင်အဖေကြောင့်လှုပ်ရမ်းမှုများဖြစ်ပေါ်သွားခဲ့ရလေသနည်းအခုညနဲ့ဆိုရင်၃ညတိုင်းတိုင်းရှင်နေခဲ့ပြီဖြစ်တယ်ဒီလိုနဲ့ဘာကင်ဖြစ်သူမောင်ဒါမှမဟုတ်ပဲနဲ့လေကွင်းပြင်းများနဲ့လူတွေအများတီလေးကြဲပြတ်နေခဲ့ခြင်းကြောင့်ဗလာလောကသားတို့ရဲ့နောက်ဆက်ပေးခြင်းသာလျှင်ဖြစ်စေနိုင်ပါလိမ့်ဒါကြောင့်သူရဲ့ညာဆိုင်အလုသမာလေးများနဲ့ထုတ်ကဲ့သို့တိုင်မြင်မိတယ်ဟမ်ဟုတ်တယ်ဆရာကျွန်တော်လည်းသိတယ်အိမ်လောက်တော့ကိုသိတာမဟုတ်ပါဘူးညာတိုင်းလိုလိုလမ်းညာတွေကနေသားမိတွေဖြည့်ဖြည့်သွားကြတာကိုသတိထားမိတာဟုတ်တယ်ဗျကျွန်တော်လည်းသတိထားမိတာတပတ်နှစ်ပတ်လောက်တော့ရှိပြီဆရာအိမ်ပြန်မဆောက်ခင်တုန်းကကျွန်တော်လှုပ်လှုပ်တဲ့စက်နေရကနေလမ်းကြတဲ့ကိုမြင်နေရတယ်လीညနေချိန်ဆိုရင်ကလေးနှစ်ယောက်နဲ့မိမတစ်ယောက်လမ်းကြဲလေးကနေဖြတ်သွားနေကြအဗျအထုပ်ပိုးတွေလည်းပါတယ်အမြဲတမ်းစကားပြစ်တောက်ပြစ်တောက်နဲ့ပြောဆိုသွားတာတွေလည်းကြားတယ်အေးကွာငါသတိထားမိတာတော့၃ရက်ရှိသွားပြီဟိုတတိကမင်းတို့အမလာပြောသေးတယ်လေအဲဒုံကငရင်လှုပ်နေပြောလို့ငါတောင်နှောက်နေခဲ့သေးတာနောက်နှစ်ညတော့ငါကိုယ်တိုင်ကြုံလဲရတာပဲဟေးပထမတစ်ညကတော့အိမ်တသိသိလှုပ်သွားတာကိုသိလဲရတယ်အဲမင်းညကတော့ဒီလိုသားမိတွေအတန်ကြာလို့ဒီလိုလမ်းကြဲဝင်လာရင်ငါပြတင်းဘောက်ကနေကြည့်အောင်လို့စောင့်ကြည့်နေသေးတယ်။ဒါပေမဲ့ကွာငါစောင့်ကြည့်နေတဲ့အချိန်မှာဝင်မလာဘဲနဲ့ငါလည်းပြတင်းဘောက်ကနေခဏလေးဖယ်လိုက်တော့ရှိသေးတယ်။ဒီလိုသားမိတွေကလမ်းကြဲကိုရောက်လာပြီးငါအိမ်လေးတသိန်းသိန်းလှုပ်သွားတော့တာပဲ။ဒါကိုဆရာဘလို့ပြင်းလဲ။တေချာတော့မပြောတတ်သေးဘူးကွာ။ဒီတညတော့ပိုသေးကြတော့ငါစောင့်ကြည့်ကျင်သေးတယ်ကွာလုပ်လေဆရာကျွန်တော်လည်းရှိနေတာပဲဝိုင်းကြည့်ထားပြီမယ်လေညာဆိုင်လူသမားများနဲ့တိုင်းမင်းပြောဆိုကြတဲ့အခါမှာတော့အဲ့ဒီသားမိများမညာစီညာတိုင်းလမ်းကြလေးတွင်ကိုဖြတ်တန်းသွားလာနေကြဖြစ်တယ်လို့လူသမားလေးများထံမှဖခင်ဖြစ်သူမသိရှိလဲရတော့တယ်အဲ့လိုဆိုရင်အဲ့ဒီမိသားစုမလူစစ်စစ်ပင်များလောင်းတော့မဟုတ်မကျွတ်လို့နိုင်ကြသေးတယ်ဗရလောကသားများပင်လောင်းအဲ့ဒီသားမိလမ်းကြွတွင်ကိုဖြတ်တန်းသွားလာနေကြပြီဆိုရင်လမ်းကြလေးနှပေးမှာတည်ရှိနေကြတဲ့မိမိရဲ့နေအိမ်မောင်အဖေကြောင့်လှုပ်ရမ်းနေကြရသနည်းလို့ဘာကင်ဖြစ်သူတယောက်တွေ့တော်နေကြမိတယ်ဒီလိုနဲ့အဲ့ဒီညမှာလေဘာကင်ဖြစ်သူနဲ့မိကင်ဖြစ်သူတို့မှာညနေတဲ့အထိရုပ်ရှင်ကြည့်နေကြရင်းနဲ့ညစဉ်ညတိုင်းလမ်းကြလေးတွင်ကိုဖြတ်တန်းသွားလာနေကြတဲ့သမီးများရဲ့တကားသံများကိုနှာဆွင့်နေခဲ့မိသည်ထိုတညဖို့ထိုသမီးများ၏ပုံတရံနှင့်ပုံရိပ်များကိုပင်စောင့်ကြည့်မှဖြစ်သောကြောင့်ဖြစ်ပါသည်ပုံမှန်ဆိုရင်ညစနေနေ့ကြောပြီးဖြစ်တဲ့ယခုချိန်ဆိုရင်အဲ့ဒီသမီးများ၏လမ်းကြလေးစီကိုဥတီလာခဲ့နေကြတဲ့အတံများကိုပင်ကြာနေကြရပြီဖြစ်သည်အခုညမှာတော့ညစနေနေ့ကြောလွင်နေခဲ့သည့်အထိတိတ်ဆိတ်နေကြတဲ့ဘဝဉ္ဇီစီမောင်ဒီတန်တစုံတရားတစ်ခုကမှမကြခဲ့ရသေးပြီ။အရှင်တို့
ไอ้ชินูจาละยะเดตังกาอวีสีกะมะหงไอ้ชิฉันซีโยตะกาสีมาอะเวทมิจิติยอกยิขอตันเมผิดิดาจองพากันผิดตุกะเลยอะเลทันเลบอมองดีบีจิณีเกยะมาเฉจิเมฉันทวินโกสินตะลาเกดิไอ้นาวဟုတ်ဘာကိစ္စများရှိလို့လည်းမသိဘူးခင်ဗျာတို့ကဲ့သို့သောအမေစကားများနဲ့တူဘာကင်ပြည်သူမောင်ချန်ပြင်းမှရှိနေခဲ့တဲ့သူများကိုအကဲခတ်ကြည့်ရှုမိလိုက်တယ်ထို့ခါအမေဖြစ်သူရဲ့ခါပေါ်မှာကလေးဟာကြက်တိုက်နေခဲ့ပြီးတော့တဖန်ပါလိမ့်လက်ဆွဲရွယ်ပဲရှိနေခဲ့တဲ့ကလေးတူနဲ့တူမိမကြီးတူတို့ပင်ဖြစ်နေခဲ့တယ်မိမိဆောင်စားမျှော်လင့်နေခဲ့တဲ့သားမများပင်ဖြစ်ပြီးတော့မိမိရဲ့ချက်ရှိမှလာရောက်ဩခေါ်နေတာကြောင့်ဘာကင်ဖြစ်သူမောင်ကြည်တီဖြန်ဖြန်ထားကြရတယ်လူသားများပင်လောလို့မဟုတ်မတန်လောကသားများလောဝီခွေလို့မရကျွန်တော်တော့ကြည်နေခဲ့မိရမောကလေးမေရဲ့နှုတ်မောသူကဲ့သို့ပြောဆိုလာကြတော်တယ်ဒီအိမ်ပိုင်ရှင်ဟာဘာတူလဲကျွန်တော်ဟာအမကြီးအေးငါတို့သားမိတွေညာတိုင်းဒီလမ်းကြားကနေဖြတ်နေကြအခုနင်တို့အိမ်ဆောက်ထားတာကြည့်ပါဦးလမ်းကြောင်းဘောကိုရောက်တော့မယ်ငါတို့သွားလို့လာလို့မလွတ်လပ်ဘူးဖြစ်နေတယ်အဲဒါကြောင့်နင်တို့အိမ်ကိုလှုပ်ပြီးသတိပေးနေရတာလမ်းကြောင်းနဲ့လွတ်အောင်ဆောက်ဒါပဲတူကဲ့သို့သောပြောစကားများကြောင့်ဖာခင်ပြည်သူတွေခြံတွေ့မှနေလို့ကျောင်းတော်တော်နဲ့သာလျင်ကြည်ရှုနေခဲ့မိတယ်တူကဲ့သို့ဝင်ပြောဆိုခဲ့လေပြီးတော့အဲဒီသမီးများကလည်းခြံရှိမှနေလို့လမ်းကြောင်းလေးတွင်ကိုဦးတည်လိုက်ပါတယ်เสียเสียหึเอ๊ะโหโหโหตามี่นี่ลัญญาเล็กก็นี่ผิดตัวจักไปเลยเสียหึบ้าเก๋งพี่ตัวมอกระเด็นเล็บหมอไอ้เปียวนี่แกละจ้ะอลุตมาลีเนี่ยมออลุขั้นด้วยมานี่ลุอลุตจีลายอกเปียวสู่แกจริงผิดดิตากูก้าวสัวตีชีแลยาไปผิดดิมิมี่มอกระเด็นหมอมาไอ้เปียวตั้วแกยะพี่တော့ไอ้แมด้วยไนအဲ့ဒီသားမီးတို့မှသူတို့ရဲ့သွားရလမ်းနဲ့မလွတ်လပ်တာကြောင့်မိမိရဲ့နေအိမ်ကိုပင်လှုပ်ရမ်းသွားကြရခြင်းဖြစ်တယ်လို့ကောင်းစွာသဘောပေါက်ခဲ့ရပြီဒီလိုနဲ့မနက်မိုးလင်းတဲ့အချိန်ခါမှာတော့အဲ့ဒီရက်ကောက်ကိုစတင်တည်ဆောင်ခဲ့တဲ့အချိန်တွင်မှယခုချိန်ထိနေထိုင်လျက်ရှိနေသေးတဲ့ဘာကြီးကျော်ကိုပင်အကြောင်းဆုံးပြောပြတဲ့အခါဟုတ်တာပေါ့ကွာကြည့်ပါဦးမင်းအိမ်ဆောက်ထားတာခေါင်းမိုးကလမ်းညဘက်တော်ရောက်နေတယ်ပြီးတော့အင်းပြောတဲ့သားမီးသုံးယောက်ကိုတချို့သူတွေကလည်းလမ်းကြောင်းလေးကနေဖြတ်ဖြတ်သွားတာမြင်ဘူးတဲ့သူတွေရှိတယ်။ပြောရရင်တော့ကာကြီးရက်ွက်တဲ့မထူတောင်ငင်ကလေးကအဲဒီသားမီးတွေဒီလမ်းကြောင်းလေးကနေညာတိုင်းဖြတ်နေကြကွာ။ဒီလိုသားမီးတယောက်ကိုတည်သွားတဲ့ငါတငယ်ချင်းနဲ့ငါနဲ့မိခင်ဆောင်တော့ကအတင်းငါလို့ဆိုပြီးတော့အနောက်ကနေလိုက်ကြည့်ခဲ့ကြသေးတယ်။ဒါပေမဲ့ဟိုဘက်လမ်းကြောင်းထိတ်လန့်ရောက်ရောဒီလိုသားမီးရဲ့ဘာအရေးရောင်ကိုမှမတွေ့ရတော့ဘူး။ညာတိုင်းတော့လမ်းကြတဲ့ကနေဖြတ်ဖြတ်သွားတာပဲငါထင်တာကတော့လူတွေတော့မဖြစ်နိုင်တော့ဘူးကွပြောရင်ရက်ကုံသားမီးတွေပေါ့ကွာဒါတို့မှအထုပ်ပိုးတွေနဲ့ညာတိုင်းပြောင်းရွှေ့နေကြရတာလူတို့သွားတဲ့လာတဲ့လမ်းကိုပြင်မြင်တော့အခုလိုပဲသတိပေးတတ်တယ်ကွဒါကြောင့်မင်းရဲ့အိမ်ခေါ်မှုကိုလမ်းကြနဲ့လွတ်အောင်ပြန်လို့ပြီးရင်တို့လည်းရက်ကွက်ထဲမှာစူပေါင်းပြီးတော့ပြည်ရေးပါလေရွတ်ဖက်ပေးလိုက်ကြတာပေါ့ကွာဟုတ်ဟုတ်ကဲ့ပါဘာကြီးကျွန်တော်ဒီနေ့ပဲချက်ချင်းအိမ်ခေါ်မှုပြန်ပြင်ထားလိုက်ပါမယ်ဗျအေးကွာတေချာလောက်ကြဒါတို့အတိပေးတဲ့အတိုင်းငါတို့ဘက်ကလုပ်ပေးလိုက်တာပို့ပြီးတော့ကောင်းတယ်မဟုတ်ရင်မလိုအပ်တာတွေဖြစ်လာနိုင်တယ်ဟုတ်စိတ်ချပါဘာကြီးကျွန်တော်အခုချက်ချင်းပဲတေချာလုပ်လိုက်ပါမယ်ဘာကြီးကျော်ရဲ့ပြောဆိုမှုများနဲ့ဘာခင်ဖြစ်တို့ဒီလိလမ်းကြောင်းလေးတွင်မှညာစင်းညာတိုင်းပြတ်တန်းသွားလာနေကြတဲ့နာမည်တော်မောကကြီးကျက်ွက်လို့မတဲခင်ကလေးကမကြွတ်မလွတ်နိုင်ကြသေးတဲ့ကျက်ကုံမျိုးဆောင်ပရလောကသားများပင်ဖြစ်တယ်လို့ကုန်းစွာသိရှိလဲရသည်ဒီလိုနဲ့အဲ့ဒီပရလောကသားများအတိပိပြောဆိုသွားကြတဲ့အတိုင်းဘာကင်းဖြစ်သူဒီလိမ်လမ်းကြလေးတွင်ကိုကျွလွနေခဲ့တဲ့သူရဲ့အိမ်ခေါ်မှုကိုနေခြင်းမင်းပြင်လင်းပြုပြင်လဲရတော်တယ်တနောက်ညနေတိုင်းချိန်မှာလမ်းကြလေးထိတ်မှာလမ်းကငါးပါးကိုပင်ဖိတ်ပြီးတော့ဘရင်တရားတော်များကိုရွတ်ဖတ်ပေးကြရတယ်။အများတန်းပေးဝေခဲ့ခြင်းကြောင့်အရိသမိမြတ်မောကျွတ်လွတ်သွားခဲ့ခြင်းမင်လား။သမဟုတ်သူများတောင်းဆိုခဲ့တဲ့အတိုင်း
Pagan Pituma, Luya, Ingam Mugu, Yanle Pubi, Target Dijola, Tuna Bai, Yam Yamado, Ari Nami, Douye, Nidi, Ye Yanguma, Madame Yangarodima, Yenitadai, Pip Bali Dori Yangonari Daji, Miao Galaba Muni, Sadin Ditangadachi, what they pide, Kaji Yakwa Lituma, Managap Yakiri, Pierre Malikugu, Sasilia, Yida, Tim Yatlayawari. ใส่ดูโอเคเจ้าก็มีตาดูลูกมีอะไรเลวว่าสังเกตได้ยังบุพี่มาจะเล่นงอนลีกูอาสงดีน่าเสียงอภิเกตไม่ใช่เดียวเช่นใดกูอัตุเวนเจดูเดชีวาเลยคำยาเนี่ยมาเนี่ยมาเนี่ยท้องสังกูเนี่ยเด็กเอาเสียงยาอยู่บ้างไงฮันเนสเซ่ดมยุเจียวบ้างชาวดงอาดองสีเรนเนี่ยแต่เจ้าหนุ่มก็ท้าแต่อยู่อาเดบุสันสุดลูกอันนี้เนี่ยยังมา ทุกชาติเจ้าเลวว่าชาติเจ้าดัดดีดังวิกาอย่าเวียพี่เอ็มมาจะเล่นงานนี้กูในเจ้ามาเบียชาวบ้านที่เสพเป็นนี่นับพี่ลูกจะหน่วยบ่มีหัวละเจนี้กูสักครั้งเลวว่าได้บุษย์เล่นเล่าท่าเก็บบีบุนีปารีวัดที่ไหนที่ชิลูยาวลูโรปีนักหนูดีไปข้างนอกนี้กูในท่าเก็บบีบุดาวสูจิบาร์เลยคำยา